မြမလက်မှုပညာနဲ့ခေတ်ပေါ်နုပညာတွေပေါင်းဆက်ဖန်တီးထားတဲ့ဩပကြီးပြပွဲကိုရန်ကုန်မြို့မှာမတ်လ23ရက်ကစတင်ပြီး New Zero SP မှာ3ရက်ကြာပြသနေပါတယ်မြမလူဖွဲ့စည်းအတွင်းကအသုံးပြုလေးရှိတဲ့အတာအိုးတောက်ရည်အိုးစတဲ့အိုးတွေကိုပကြီးစရာတွေရဲ့ခံစားမှုနဲ့ပေါင်းဆက်လိုက်တဲ့အခါပြောင်မြောက်တဲ့အနုပညာပစ္စည်းတစ်ခုဖြစ်လာတယ်ဆိုတာပြသခြင်းလို့ပွဲစီစဉ်သူကဆိုပါတယ်ကျွန်တော်တို့ဒီလိုလုပ်ခဲ့တာကိုနောက်ဒီလိုအိုးနဲ့ပတ်သက်ပြီးအတမိုးကြောင့်ဝေးဝမ်းကြောင်းပြိမဲ့လူတွေကတွေ့ခဲ့လို့သူတို့ဖန်တီးနိုင်ခဲ့ရင်လည်းသူတို့ရဲ့အခွင့်အရေးအများကြီးတားမယ်เนาะကျွန်တော်တဘောကတော့ကျွန်တော်ဒီအိုးကိုကျွန်တော်တော်တော်ဆွဲစားဖို့လည်းတော့လုံးဝအဆင်ပြေမရှိဘူးဒါကျွန်တော်ဒီတဲမှာပါခွင့်ရတဲ့အချိန်မှာကျွန်တော်ရဲ့ lesson ကိုကျွန်တော်ရတော့ပြရပဲရှိတယ်ကျွန်တော်ကတစ်ချိန်တိုင်းကျွန်တော်ရဲ့ဒီ painting လမ်းကြောင်းပဲကျွန်တော်ပြန်သွားမှာဒီလိုလုပ်လို့ရတယ်ဆိုတာတွေကိုကျွန်တော်ကစင်ပယ်ပေးနိုင်ခဲ့တဲ့အတွက်ပဲကျွန်တော်ကျေးဇူးတင်တယ်အဲ့ခိုင်းရဲ့ဇပွဲပေါ်တို့ကုမ္ပဏီရုံးခန်းဇပွဲပေါ်တွေဒီအိုးတွေရောက်သွားခဲ့မယ်ဆိုရင်တို့လိုတမူပြန်လာမယ်ဒီတော့ပါနိုင်ငံကကဩပကြီးတွေနဲ့နှိုင်းရှင်အရေးသွေးပိုင်းအားနဲ့နေပြီမဲ့အိုးထုတ်လုပ်တဲ့တွန်တေးကဒေတာကန်တွေနဲ့ပူပေါင်းပြီးဒီဇိုင်းတွေဖန်နှီးပြီးတော့နောက်ထပ်ပြပွဲတွေလုပ်သွားမယ်လို့ပြကန်းပိုင်ရှင်ကဆိုပါတယ်ဟိုအရင်တော့ဒီအိုးကြီးပဲရအောင်မယ်ဆိုလို့ရှိရင်ဘယ်ဒီကောင်ကဘယ်လိုဖြစ်မယ်ဆိုတော့ကျွန်တော်ကစီးမရအောင်ရဒီက crack ခုနေနေမဖြစ်မယ်လက်မှုပညာလူပညာလူသုံးတဲ့ပစ္စည်းတစ်ခုပဲဖြစ်မှာပေါ့ဒီဟာကိုကျွန်တော်ကလူပညာတစ်ခုနေနဲ့ပေါင်းဆက်ပြီးတော့လူပညာပုံတံဖြစ်သွားအောင်လုပ်တဲ့ခါကျလို့ရှိရင်ကျွန်တော်ကဈေးရပူရလာမယ်ဒီအောင်မြင်မလာတဲ့လူပညာတစ်ခုလည်းဖြစ်လာမှာပေါ့ဆိုတော့အဲ့လိုလိုမျိုးစဉ်းစားပြီးတော့ဒီအောင်ကိုသူတို့လုံလုံတာပေါ့ဒီသူလေးတို့ကတော့တွားပြီးရလို့အိုးအိုးရေကိုယ်တိုင်ဒီဇိုင်းထုတ်မှာပေါ့ဆိုတော့သူတို့နဲ့ကျွန်တော်ဘယ်လိုလုပ်ရမလဲဒီအောင်လေးကျွန်တော်တော့ဈေးဝက်ရှာမှာပေါ့ဈေးဝက်ရှာပြီးဒါဒီရဲ့တွင်ကျဲလာလို့ရှိရင်ဒီအောင်သူတို့လုံလာနိုင်မယ့်ဟာမျိုးပေါ့အဲ့လိုမျိုးဖြစ်လာအောင်စဉ်းစားပေါ့ New Zero SP နုပညာသင်တန်းကျောင်းမှာခေတ်ပြိုင်ပကြီးနဲ့ installation သင်တန်းတွေအလုပ်ရုံဆွေးနွေးပွဲတွေပုံမှန်ကျင်းပလေ့ရှိပြီးဒီပြပွဲမှာတော့အိုးလုံးပေါင်း60ကျော်မှာပကြီးရေးဆွဲပြသခဲ့ကြတာဖြစ်ပါတယ်